မင်္ဂလာညချမ်းပါရှင်။နေပြည်တော်မိုးလေဝသနဲ့ဇလပေတာညချမိုးစီတနာမှာ2022ခုနှစ်နိုဝင်ဘာလ9ရက်နေ့ည9:00နာရီစောပြန်နေမိုးလေဝသတရင်များကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6:00ခွဲချိန်တော်ရရှိခဲ့တဲ့မြေဆုံးပူချိန်များမှာနေပြည်တော်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရန်ဟိုက်နဲ့ရခိုင်မြို့နယ်မန္တလေးမြို့တော်မှာ34ဒီဂရီဆယ်စီယပ်90ဒီဂရီဖာရန်ဟိုက်စီတို့ဖြစ်ကြပါတယ်။ ဒီကနေ့ညနေ6:00ခွဲချိန်မိုးလေဝသကြိုးမှာဖမ်းရရှိတဲ့ပုံရကပလီပင်လယ်ပြင်နယ်မင်္ဂလာပင်လယ်အော်ရုမှာတိမ်သစ်တဲ့မှာတိမ်ထူတန်နေပါတယ်။မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံမြောက်ပိုင်းစွန်းနယ်တောင်ပိုင်းဒေသတွေမှာတိမ်သစ်တဲ့မှာတိမ်ထူတန်နေပြီးကြန်နေသားတွေမှာတိမ်နှဲငယ်ဖြစ်တော်နေတာကိုတွေ့ရပါတယ်။မင်္ဂလာပင်လယ်အော်ခြေနေကတော့ဒီကနေ့မြန်မာစံတော်ချိန် 6:30နာရီချိန်တိုက်ခွန်သမားများဒီကနေ့ပင်လယ်အော်နောက်တောင်ပိုင်းနယ်ရင်းနယ်စစ်စစ်လျက်ရှိတဲ့ဤကွေတာနီအိန္ဒိယသမုဒ္ဒရာတို့မှာဖြစ်ပေါ်နေတဲ့လေပြင်းနဲ့ရုံဟာဆက်လက်တည်ရှိနေပါတယ်။ကပလီပင်လယ်ပြင်နယ်မင်္ဂလာပင်လယ်အော်တို့မှာတိမ်သစ်တဲ့မှာတည်ထူတန်နေပါတယ်။မြမပင်လယ်ပြင်မှာလှိုင်းရနှဲငယ်မှာအသင်တင်ရှိပါမယ်။လှိုင်းပြင်မှာမြမကံရံတစ်လျှောက်နဲ့ကမ်းလွန်ပင်လ
ကျင်းပြည်နယ်ချင်းပြည်နယ်ရခိုင်ပြည်နယ်ပဲခူးတိုင်းဒေသကြီးအေးအောင်ပြည်နယ်ဒေသကြီးရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာတိမ်တင်တင်ဖြစ်တော့ငါစကိုင်းတိုင်းဒေသကြီးမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်နဲ့ကရင်ပြည်နယ်တို့မှာအများအပြားတရားပါမယ် နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်မနက်ဖြန်မွန်တဲ့ချိန်ထိမိုးလေဝသချိန်နဲ့ခမန်းကြမှာအများအပြားတရားပါမယ်အနေဆုံးပူချိန်မှာ17ဒီဂရီဆယ်စီယပ်63ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်မနက်ဖြန်မွန်တဲ့ချိန်ထိမိုးလေဝသချိန်နဲ့ခမန်းကြမှာလည်းအများအပြားတရားပါမယ်အနေဆုံးပူချိန်မှာ22ဒီဂရီဆယ်စီယပ်86ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ် မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မနက်ဖြန်မွန်တဲ့ချိန်ထိမိုးလေဝသချိန်နဲ့ခမန်းကြမှာလည်းအများအပြားတရားပါမယ်အနေဆုံးပူချိန်မှာ17ဒီဂရီဆယ်စီယပ်62ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့အတွက်ခမန်းချက်များအနေနဲ့ကတော့တနင်္လာနေ့တိုင်းဒေသကြီးမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်နေပြည်တော်နဲ့ရဝန်ချင်းနေဒီကနေ့မြမစံတော်ချိန်69.5အချိန်ဒေသကြများအရာ တင်္ဂလာပင်လယ်အနောက်တောင်ပိုင်းနဲ့ရင်းနယ်ဆက်ဆက်လျက်ရှိတဲ့ဤကွေတာနီအိန္ဒိယသမုဒ္ဒရာတို့မှာဖြစ်ပေါ်နေတဲ့လေပြင်းနဲ့ရဝန်းဟာဆက်လက်တည်ရှိနေပါတယ်။အဆိုပါလေပြင်းနဲ့ရဝန်းဟာနောက်48ရက်တွင်ပုံမောအကောင်းလာနိုင်ပြီးအနောက်မြောက်ဘက်သို့ရွေ့လျားကအိန္ဒိယနိုင်ငံတမိနာဒူပူရူချယ်ရီကမ်းခြေသို့ရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ